Minglava, Doki Chanema, Juzo Bare, Genoa Chanea, Sewinzaria, Pirin and Angara, the Rensa Mamiago, Nizin Tinsa Bimamu, Sewinzare Soyan, Sister Cryli Navy, Vinaga Conon Lego, Diga Bibon Kimia. Yamasa Consiga, Julon Hare, Rowing Jane, Pirin Piatana, Yazwe Murigo, Argentina Diayonga, Songsan Sisini Babi, Argentina Diayonga, Dudwana do Lakangeram Hope, Kula Tamagaga, Rowing Jayima, Lumudon Tapiakedalu, Lashi Piatana Male, Lumudon Tapiapo Binsinilo, Debut Haretua, Bivisaya Diamia Damuye, Udin and Yisanga Lai Dabalu Pio Tavare, Sajawala Diamia Damulu, Jujo Hare, Diabuli Saya Nitarago, Kabalu Dara Miata Ninusa Kanzaya Melo Sovare, Yamasa de Yamuma, Siazwe Mu, Ludamu Nebo, Julon Hare Murine, Lonjosia Gone, Ludam. ဆံမှုတွေကိုစစ်ဆေးသွားမှာပါသူတို့ဟာကမ္ဘာနေရာဒီဒီကမြည်သည့်နေရာကိုမဆိုစုံစမ်းစစ်ဆေးခွင့်ရှိတဲ့လို့ဆိုပါတယ် Argentina တရားရုံးမှာ Spain နိုင်ငံက Anarchihan Francisco Franco ရဲ့အမှုနဲ့တရုတ်နိုင်ငံက Falangong လုံရှားမှုအပါအဝင်အခြားသောကမ္ဘာလုံးဆိုင်ရာမှုတွေကိုရေးယူခဲ့မှုပါတယ်မြန်မာစစ်ကောင်စီအမှုကိုကုလသမဂ္ဂဆိုင်ရာပြည်ပဆိုင်ရာတရားရုံးနဲ့နိုင်ငံတကာပြစ်မှုဆိုင်ရာတရားရုံးတို့ကပူးပေါင်းစစ်ဆေးသွားမှာပါဒီတရားရုံးတို့ Bangladesh မှာရောက်နေတဲ့ရိုဟင်ဂျာမျိုးသမီး6ယောက်ကအဝေးကနေတက်တေထွက်ဆိုထားပါတယ်တိုင်ကြားသူတို့ကလိင်ပိုင်းဆိုင်ရာစော်ကားခံခဲ့ရပြီသူတို့ရဲ့မိသားစုဝင်တွေကတော့ဖိနှိပ်ခံရမှုကြောင့်သေဆုံးခဲ့တယ်လို့ထွက်ဆိုထားတာပါဒါ့ပေမဲ့ Argentina တရားရုံးကစစ်ဆေးတော့မယ်မြန်မာစစ်ကောင်စီအမှုမှာရိုဟင်ဂျာကိစ္စဒါမကပဲမြန်မာပြည်အတွင်းအနေနဲ့ရဲရမှကျူးလွန်နေတဲ့စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုတပ်တွေရရှိထားတဲ့အဖွဲ့အစည်းပေါင်းစုံကထောက်ထားတွေနဲ့အတူစစ်ဆေးမယ်လို့ဆိုပါတယ်။ကမ္ဘာကြီးကဒီလိုယွန်းရှားပွဲရာဇဝတ်မှုတွေကိုစန့်ကျင်တဲ့ဘက်မှာခိုင်မာရပ်တည်ပါတယ်လို့ပြည်ထောင်ချေဆိုင်တဘာမစ်ရိုဟင်ဂျာအော်ဂ
ဒီနာတရားရုံးနဲ့အိုင်စီစီမှာလက်မှတ်ထိုးမှထားတဲ့အတွက်အရေးယူလို့မရဘူးဆိုတာမဟုတ်ပါဘူး။အာဂျင်တီးနားတရားရုံးဟာကမ္ဘာလူသားအလုံးဥပဒေကာကွယ်ခွင့်ကိုမျှတညီညွတ်စွာရရှိစေဖို့ခွင့်ပြုရထားတဲ့တရားရုံးပါ။ကမ္ဘာပေါ်ကရည်ထည်တာဒီဒီမှာနေထိုင်နေတဲ့လူသားမျိုးနွယ်တိုင်းဟာအာဂျင်တီးနားတရားရုံးရဲ့ဥပဒေကာကွယ်ခွင့်ကိုခံစားနိုင်တယ်လို့ကိုယ်လက်သမဂ္ဂဖွဲ့စည်းကိုယ်
တွေသဘောပေါက်လို့ပြီးထင်ပါတယ် NUG ဟာတန်တမန်နီးလန်းနဲ့အမေရိကန်နဲ့ EU တွေမကပဲကုလသမဂ္ဂနဲ့ပါဗျူဟာဆွဲထားနိုင်တယ်လို့သုံးသပ်ချင်ပါတယ်